ဆွေးနွေးခြင်းတဲ့အကြောင်းအရာလေးကတော့ကပက်စီတာနဲ့ပတ်သက်တဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ကွန်ဒန်ဆာပေါ့နော်ကျွန်တော်တို့ရိုးရိုးခေါ်မယ်ဆိုတော့ကွန်ဒန်ဆာပေါ့။ညခွေးစကားနဲ့ခေါ်မယ်ဆိုတော့ကွန်ဒန်ဆာပေါ့ဗျာ။အားလုံးပဲမင်္ဂလာပါခင်ဗျာနော်။ကျွန်တော်ရဲ့ YouTube Channel ဖြူစင်မြတ်တာ YouTube Channel လိုင်းလေးကိုအားပေးနေကြတဲ့မိဘပြည်သူများကိုလည်းအထူးပဲကျေးဇူးတင်ပါတယ်။နောက်ပြီးတော့ဒီကနေ့မှဆိုရင်ကျွန်တော်ကကပက်စီတာကိုကျွန်တော်တို့ဒီလိုကပက်စီတာမှာနှောင်းစီတာကိုကျွန်တော်တို့ကဒီ1ငေါက်နဲ့2ငေါက်ကိုကျွန်တော်တို့ကတပည့်ပေါင်းလိုက်လို့ရှိရင်ဒီနှချင်းဆိုင်ဒီလိုပေါင်းလို့ရှိရင်ကပက်စီတာမကိုဘလူရတယ်နောက်ပြီးတော့ကျွန်တော်တို့ CD ပေါင်းလို့ရှိရင်ကပက်စီတာရဲ့မိုက်ခရိုမီတာဘလူပြောင်းလဲသွားတယ်ဆိုတာအကြောင်းလေးကိုကျွန်တော်ဆွေးနွေးချင်ပါတယ်เนาะဒါကြောင့်မို့လို့ဒီဗီဒီယိုလေးကိုတော့မကြည့်ခင်ပါကျွန်တော်ရဲ့ YouTube Channel လေး line လေးကိုလည်းပဲ like and share လေးလုပ်ပြီးတော့ follow လေးလုပ်ဖို့လည်းမမေ့နဲ့တော့ကျွန်တော်တို့ဒီခေါင်းလောင်းလေးကိုလည်းနှိပ်ထားပါဗီဒီယိုအသေးအသေးလေးတင်လာလို့ရှိရင်မိဘပြည်သူများကို automatic လာပြီးတော့အတိပေးခြင်းများဖြစ်ပါတယ်ဒါကြောင့်မို့လို့ဆက်လိုက်ကြအောင်ပါဒီလောလောဆယ်မှာဆိုရင်ကျွန်တော်တို့ကဒီလိုမျိုး digital meter လေးတစ်လုံးရှိဖို့လိုပါတယ်သူမဟုတ်တော့ညာလဲ digital meter အသေးလေးတွေရှိပါတယ်ကွန်ဒန်ဆာကွန်ဒန်ဆာကိုတိုက်လို့ရတဲ့အသေးလေးတွေရှိပါတယ်ဒီကောင်ကဒီအေးရောလောလောဆယ်ကိုကျွန်တော်တို့ကဒီမီတာရဲ့အခုကျွန်တော်ကွန်ဒန်ဆာတိုက်မဲ့လိုအပ်ချက်အပေါင်းကြီးကိုပဲကျွန်တော်ပြောသွားမှာဖြစ်ပါတယ်ဒီမီတာမှာဆိုရင်ကျွန်တော်တို့ရှိတာကနော်ဘိုးတိုက်လို့ရမယ် DC ဘိုးတိုက်လို့ရမယ်ပြီးလို့ရှိရင်သူကအာတာချစ်တစ်ခုကသူကဒီမှာဒိုက်အုပ်ကတိုက်လို့ရတယ်နော်ဒီမှာဆိုရင်မြင်နေရပါတယ်ကျွန်တော်တို့ဒိုက်အိုတွေကိုတိုက်တဲ့ဟာနော်ဒိုက်အိုတွေကိုတိုက်တဲ့ဟာပါကျွန်တော်တို့ပါတာပေးရတယ်အဲ့ဒီခါကျမှကျွန်တော်တို့ဒီအဝါရောင်လေးကိုအချင်းနှိမ့်လိုက်လို့ရှိရင်ဒီမှာကွန်ဒန်ဆာကိုတိုက်ဖို့အတွက် UF ဆိုတဲ့ဟာလေးပေါ်လာတယ်အဲ့ဒီခါကျမှကျွန်တော်တို့ကကွန်ဒန်ဆာကိုတိုက်လို့ရပါတယ်နော်ဒါဆိုရင်ကျွန်တော်တို့ကစစ်ကြည့်မယ်နော်ဟုတ်ပြီဒါဆိုရင်အစောကကျွန်တော်တို့ပြောသွားတဲ့အတိုင်းပဲကျွန်တော်တို့ရဲ့ဒီ digital meter မှာကျွန်တော်တို့ဒီနေရာလေးမှာထားပြီးတော့ပြပြမယ်နော်ဒီမှာကျွန်တော်တို့ကဘိုးတိုင်းတာတွေ DC တိုင်းတာတွေအာ frequency ပါတိုင်းလို့ရတယ်နော်ဒီကောင်ကအဲ့ဒါလေးကိုကျွန်တော်တို့မပြောသေးပဲနဲ့ကျွန်တော်တို့ဒီမှာလောလောဆယ်မှာဒီဟာကိုလက်ချသွားမယ်ဒီမှာကျွန်တော်တို့ဒိုင်အုပ်တိုင်းရဲ့နေရာလေးတစ်ခုရှိတယ်နော်ဒီနေရာကိုရောက်လို့ဆိုဒီမှာတော့စားလေးပြေကုန်ပြီဆိုတော့ကျွန်တော်မပြောတော့ဘူးဒီမှာနော်ဒီနားမှာဒိုင်အုပ်တိုင်းရဲ့ပုံစံလေးသူပေါ်နေတယ်အဲ့ဒီဟာပေါ်လာပြီဆိုရင်ဒီနေရာကိုဆွေးပြီးလို့ဆိုရင်ကျွန်တော်တို့ကဒီမှာရှိတဲ့အဝါရောင်ခလုတ်လေးကိုတစ်ချိန်နိုင်မယ်။ဒါဆိုရင်ဒီမှာကျွန်တော်တို့ကွန်ဒန်ဆာကိုတိုက်ဖို့ UF ဆိုတဲ့ဟာကြီးပေါ်လာပါပြီ။ဒါဆိုရင်ကျွန်တော်တို့ကကွန်ဒန်ဆာကိုစမ်းတဲ့အခါမှာဒီ digital meter လေးနဲ့ဒီမှာကွန်ဒန်ဆာအသေးပါနော်။အသေးစစ်စစ်ဒီမှာဒီနားမှာပြထားတာတော့30 UF ဆိုရင်30မိုင်ကိုလို့ပြောလို့ရပါတယ်။ဒါကိုကျွန်တော်တို့ကအသေးစစ်စစ်နော်ဒါအောင်ကျွန်တော်တို့တိုက်ကြည့်မယ်ဒီမှာ 30.4 မိုက်ခိုသူ့ရဲ့စီးရဲ့ဟာကိုတန်းပြနေတော့တွေ့ရပါတယ်ဒါဆိုရင်ဒီကွန်ဒန်ဆာကအပြည့်ရပါသေးတယ်เนาะတချို့ကွန်ဒန်ဆာတွေကိုကျွန်တော်တို့တိုက်တဲ့အခါမှာဒါကွန်ဒန်ဆာအဟောင်းဒါကွန်ဒန်ဆာအဟောင်းเนาะဒီမှာဒါကွန်ဒန်ဆာအဟောင်းဖြစ်ပါတယ်ဒီမှာသူက12မိုက်ခိုပြတာပါတယ်12 UF လို့ပြတာပါတယ်ဒါအောင်ကျွန်တော်တိုက်ကြည့်လို့အဟောင်းเนาะအဟောင်းကိုကျွန်တော်တို့တိုက်တယ်เนาะအချို့ကွန်ဒန်ဆာတွေကကျွန်တော်တို့ပြထားတာမန်နေပြီမဲ့ခါတိုင်းလိုက်လို့ရှိရင်ကျွန်တော်တို့ကစနစ်လို့ဘာလို့သူရပြထားတဲ့အတိုင်းမပြီးပဲနဲ့စနစ်ပြရင်သူက6လို့10လို့ပေါ်လို့ဆိုဒီကွန်ဒန်ဆာနှိပ်ချသွားပါပြီနော်ဒီကွန်ဒန်ဆာနှိပ်ချသွားပါပြီတဘောပြောတာပါဒီအခုလက်စီတိုင်းတဲ့ကွန်ဒန်ဆာလေးတွေကတော့ကောင်းနေသေးပါတယ်ကောင်းနေသေးပါတယ်ဒီမှာဆိုရင်ပန်ကောင်မလို့မှတုံးတဲ့ကွန်ဒန်ဆာဖြစ်တယ်ဒီကွန်ဒန်ဆာကတော့4မိခူဖြစ်ပါတယ်4မိခူဖြစ်ပါတယ်เนาะကျွန်တော်တနေ့ကတွေ့တယ်ကွန်ဒန်ဆာ40မိခူပြထားပြီးတော့သူက
တိုက်ကြည့်တဲ့အခါမှာတစ်ပဲရတာလို့နှစ်ပဲရတာလို့စီတတ်တယ်เนาะဒါဆိုရင်ကော်နဆာမကောင်းတော့ဘူးလို့ပြောလို့ရတာပေါ့เนาะအခုဒီကော်နဆာကိုကျွန်တော်တို့မော်တာနေပြီးတော့ကတ်စတမာတွေမော်တာလည်းပြေးတဲ့အခါမှာကျွန်တော်တို့ဆန်းတဲ့အခါမှာလည်းပဲဒီမှာဆန်းနေကြတာတော့ကျွန်တော်တို့ကဒီဟာနှုတ်ငုတ်ကို220ထဲကိုခဏလေးထုတ်ထည့်ပြီးတော့ကျွန်တော်တို့ဗီဒီကာလေးနဲ့ဖွင့်ပြီးရင်ဒီနေရာကိုနောက်ခုကိုထိလိုက်လို့ဆိုရင်ဖောင်းခွနဲ့ထမ်းမိအောင်အဲ့လိုဆန်းတာလည်းရှိတယ်။တခါတလေကြာတော့အန်နီရများတယ်ကျွန်တော်တို့ဒီ130ဘို့ဒီမှာတော့440ဘို့လို့ရေးထားတယ်။နော်တခါတလေကော်နဆာတူပေမဲ့ဘို့ဘို့အားတွေမတူကြဘူး။ဘို့အားတွေမတူတဲ့အခါမှာကျွန်တော်တို့ကတရ130 capacitor ဘို့ capacitor ကိုကျွန်တော်က220ထဲထိုးထည့်လိုက်တဲ့အခါတော့ထပ်ပေါက်ပွဲတာတွေဖြစ်တတ်ပါတယ်။နော်ပေါက်ပွဲမှုတွေဖြစ်တတ်ပါတယ်အန်နီရတော့များပါတယ်။ကျွန်တော်တို့ကတော့အဲ့လိုမီးနဲ့ထိုးဆန်းကိုအားမပေးပါဘူး။ဒီမှာတော့ဒီလိုပဲဆန်းနေကြတော့တွေ့ရတယ်ကျွန်တော်တထိကတော့ဒီလိုပဲဆန်းခိုင်းပါတယ်ကျွန်တော်တော့မဆန်းရပါဘူးဆိုရင်ဒီမှာလည်းပဲ capacitor 30เนาะဒါဆိုရင်ကျွန်တော်ကဗီဒီယိုလေးကိုအချိန်မကြာအောင်ကျွန်တော်တို့အမြန်သွားမယ်เนาะကျွန်တော်ပြမယ်ဒီနေ့ကျွန်တော်ပြောလိုတဲ့အကြောင်းအရာလေးကအဓိကတော့ဒါမဟုတ်เนาะ condenser တိုင်းတာတော့ကျွန်တော်တို့ညီကိုတွေတည်ပြီးသားဖြစ်မှာပါဒီမှာတော့ဆိုတော့ digital နဲ့တိုင်းပြီးတော့ပြပြချင်းပြတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဒီမှာပြည်သူများအနေနဲ့ကျွန်တော်ကလောလောဆယ်ကိုကျွန်တော်တို့ကမင်ခိုကော်နဆာမင်ခိုအတူကိုကျွန်တော်တို့စမ်းပြပါမယ်။ဟုတ်ကဲ့ဒါဆိုရင်ဒီကော်နဆာအကြောင်းလေးကိုပြန်ပြီးဆွေးနွေးမယ်နော်။ကျွန်တော်တို့တချို့မော်တာတွေမှာကျွန်တော်တို့ခဏကောက်ခွဲဆယ်ကောက်တွေမှာနော်။မော်တာလုံးကြီးပေါ့ single fan ပဲနော် single fan ကိုပြောနေရပါ။အဲ့ဒီမှာကျွန်တော်တို့ကကော်နဆာတူပါလာတာကဘလို့ပါလာလဲဆိုရင်ကြည့်မယ်နော်တူပါလာတာဘလို့ပါလာလဲဆိုရင်ဒီမှာကျွန်တော်တို့မော်တာအဝိုင်းမှထားလိုက်အနောက်ဘက်အဝိုင်းနော်အနောက်ဘက်အဝိုင်းနော်ဒီလမ်းမှာကျတော့ကာဗနာတို့နော်စတာကိုဖြတ်ဖို့အတွက်စီမယ်ပြီးလို့ရှိရင်သူကဒီနောက်မှာကော်နဆာတလုံးဒါကတော့စတာတွေ့ဖြစ်ပါတယ်ဒီလိုလာမယ်ဒီနှစ်ဘေးအဖုံးနှစ်ဘေးမှာကော်နဆာတလုံးဒီလိုလာမယ်ပြီးလို့ရှိရင်သူကဒီဂိုင်းလေးတွေကိုဒီလိုကူထားတယ်ဆိုတော့ကျွန်တော်တို့ကတပည့်နှလုံးတစ်လုံးဖြစ်အောင် join ထားတယ်เนาะဒီအမှားကတစ်လုံးဒါစတာတွေ့ထားလိုက်အေးဒါကတော့ running တွေ့ထားတယ်เนาะဒီနှလုံးလည်းသူကဘယ်လိုလုပ်ထားလဲဆိုရင်ဒီမှာ30ပဲထားတယ်เนาะအနည်းဆန်းဆုံးကျွန်တော်ပြမယ်เนาะဘို့တော့မကြည့်တော့ဘူးဒီမှာလည်း30ဆိုရင်သူကဒီနံပါတ်1ငုံနဲ့ဒီလိုလေး join ထားမယ်နော်နောက်တစ်ခုကိုလည်းပဲဒီလိုလေး join ထားမယ်ဒါဆိုရင်ကျွန်တော်တို့ကြည့်ရမှာကဒါလည်း UF နော်ဒီကောင်တစ်ခုပေါင်းထားတဲ့အတွင်းနော်ဒီကောင်တစ်ခုဒီမှာ1ငုံတော့ဒီမှာ2ငုံတော့ဒီမှာ1ငုံတော့2ငုံတော့ဒါကိုကျွန်တော်တို့ကဘယ်လိုပြောရမလဲနှလုံးပေါင်းလိုက်တာပေါ့နော်နှလုံးပေါင်းလိုက်တာဒါရဲ့ดาวดิโลป้องได้ดิมาบลาวยามละดิมาบลาวยามละ60ยาเดนักคู่โอ้ลุป้องรู้สิเนี่ยตัวอ่ะ60ဖြစ်ตัวเลยตะชู่มอเตอร์ดิมาเจอตัวอ่ะตัวอ่ะสตาร์ပဲဖြစ်ๆเนาะนานပဲဖြစ်ๆเนาะนานนี่คอนเซอร์ပဲဖြစ်ๆสตาร์คอนเซอร์ပဲဖြစ်ๆตัวอ่ะไอ้ลุပဲตัวนี้ตะแกรุดิมา150 30กูเราพิมพ์ไล่มั้ย150นะลงสูงเลยแหละเว้ย150နှလုံးဆိုရင်လည်းပဲဒီမှာဘယ်လောက်ဖြစ်မလဲ22သွားတယ်300ဖြစ်သွားပါတယ်300ဖြစ်သွားပါတယ်ဒါပေမဲ့ဘာဖြစ်သွားလဲဆိုရင်ဒီမှာရှိတဲ့950ဘူးဒီဒီမှာရှိတဲ့950ဘူးဒီဘူအာနော်ဘူအာနော်ဒါကြတော့တဝိရောသွားတယ်950နေပြီးတော့115ဘူးပဲကျမ်းမယ်မိခူများလာရင်ဘူနဲ့ကျသွားမယ်ဟုတ်ပြီနော်ဒီမှာမေခူများလာရင်ပို့နေကြတော့မယ်ဒီမှာဆိုရင်ဒါဆိုရင်ကျွန်တော်တို့ကဒီမှာက6မေခူဒီမှာက10မေခူပေါင်းလိုက်ရင်ဘယ်လောက်ရမလဲ14မေခူရမယ်ဒါပေါင်းတယ်နီးဟုတ်ပြီနော်ဒါပေါင်းတယ်နီးနော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒီလိုပုံစံမဟုတ်ပဲနဲ့ဒီလိုပုံစံမဟုတ်ပဲနဲ့ကျွန်တော်တို့ကဒီလိုသွားမယ်စီးရီးသွားမယ်ဘလို CD တွိုင်းရင်
ဘာဖြစ်လာလဲဆိုရင်မေကိုနဲကြလာမှာဖြစ်ပါတယ်မေကိုနဲကြလာမှာဖြစ်ပါတယ်ဒါကိုဘယ်လိုလုပ်ရလဲဆိုတော့ဒီမှာအနောက်ခုကိုဒီအပေါ်ကနောက်ခုကိုပေါင်းမယ်ဒီအောက်မှာစီးတယ်ကျွန်တော်တို့ဟုတ်ပြီနော် 6UF ရယ်ဒီလိုပဲနော် 6UF ရယ်ဒီမှာစီးတဲ့ 6UF ရယ်ဒါကိုညောင်းရပါတယ်ဒါကိုမြောက်ရပါတယ်ဒီမှာမြင်းတစ်ချောင်းတားထားတယ်ဒါကိုမြောက်ရမယ်အပေါ်အဟောင်းကိုပေါင်းမယ်ကျွန်တော်စီလီတွင်းတော့စီလီတွင်းတော့ခုနကကြာတော့ကျွန်တော်တို့ကအေးတပဲဟောနော်နှလုံးပေါင်းသွားတာဒီဟာပေါင်းမယ်ပေါင်းရင်ဒီမှာ14ရမယ်နော်ဒါကိုမြောက်ရင်ဘယ်လောက်ရမလဲ15လီ40 16လီ48နော်48ဆိုတော့ကျွန်တော်တို့ဒီတင်ချောင်းကနန်းတော့သိမ့်မတောင်းတော့ဒီကရလာတဲ့ရလတ်နဲ့ဒီကရလာတဲ့ရလတ်ကိုကျွန်တော်တို့ကဒီမှာပြန်စားရမယ်ဟုတ်ပြီနော်အပေါ်က CD စစ်တဲ့အတွင်းတော့အပေါ်ကနှစ်ခုကိုပေါင်းလို့ရှိရင်14ရမယ်ဒီဟာကိုပြောင်းလို့15လီ40 16လီ40နဲ့စစ်ဒီကရလာတဲ့စားလို့ရတဲ့40စင်ရယ်ပေါင်းလို့ရတဲ့14ကိုကျွန်တော်တို့ကပြန်စားပေးရမယ်ပြန်စားပေးရင်အဖြေရလတ်ရမယ်အဲ့တော့ကျွန်တော်ဒီခဏပေါင်းစင်းနဲ့လုပ်မယ်နော်ပထမကျွန်တော်တို့ပြောမယ်အပေါ်ကကျွန်တော်ဗာပြောထားတယ်6နဲ့8ကိုပေါင်းမယ်6နဲ့8ကိုပေါင်းမယ်ဆိုရင်6အပေါင်း8ညီမချင်းဆိုရင်14ရတယ်14ကိုမှတ်ထားနော်14ရပြီနော်ပြီးတော့မှတစ်ခါကျွန်တော်တို့ကအဲ့ဒီ6နဲ့8ကိုပဲပြန်မြောက်မယ်6အမြောက်8ညီမချင်း48 48ကိုကျွန်တော်တို့အစား14နဲ့စားလိုက်လို့ရှိရင်ဒီမှာ3.3ခွဲဟုတ်တယ်နော်3ခွဲပဲထားလိုက်ပါအနိစာဆိုတော့လေ 3.4 ရမယ်နော်မြင်တယ်နော်ကျွန်တော်တို့30အပေါင်း30ညီမချင်း60ပြီးလို့ရှိရင် 30အမြောက်30ညီမချင်း900ခုနကရတဲ့60နဲ့ကျွန်တော်တို့စားမယ်ဆိုရင်60ညီမချင်း15မိကိုတဝဲရောကြလာတာကိုတွေ့ရတယ်ဟုတ်တယ်ဟုတ်30ရဲ့ဟိုမှာ CD ဆင်းလို့ရှိရင် तू อ่ะမိခိုက30နေပြီးတော့15ဖြစ်သွားမယ်ဒါဆိုရင်ကျွန်တော်တို့ကကော်နာဆာ15မိခိုမရှိလို့ရှိရင်ဒီ30နှလုံးကိုအဲ့လိုမျိုး CD ဆင်းပြီးသုံးလို့ရတယ်မရဘူးမဟုတ်ဘူးရတယ်เนาะတချို့မော်တာတွေအဲ့လိုမျိုး CD ဆင်းလာတာရှိတယ်ဒီပြီးတော့ခုနပြောသလိုဟိုနှလုံးပူးပြီးတော့1ငုံ2ငုံနဲ့ဒါတိုင်းဝင်လာတာတွေရှိတယ်ဒါဆိုရင်ကျွန်တော်ကဒီမှာတွဲပြတာဟုတ်မဟုတ်ဘူးကျွန်တော်တို့ကဒီဂျစ်တယ်မီတာလေးနဲ့တခါပြန်ပြီးတော့တိုက်ကြည့်မယ်နော်ဒါဆိုရင်ကျွန်တော်အစောနာပြောသွားတယ်စောနာပြောသွားတယ်ဒီ6မိ9ရဲ့10မိ9ရဲ့14ရတယ်အပေါ်မှာပေါင်းမယ်အောက်မှာမြောက်မယ်ပေါင်းလို့ရတဲ့ရလန့်နဲ့မြောက်လို့ရတဲ့ရလန့်ကိုနှစ်ခုကိုစားမယ်စားလို့ရှိရင်ကျွန်တော်တို့ထွင်လာတဲ့အဖြစ်ဒီခုနက 3.4 ပေါ့နော် 3.4 ဟုတ်ပြီနော်ဒါကျွန်တော်ကအတွေ့အကြုံလေးတွေကိုပြန်ပြောပြတာနော် PCB နဲ့သူများကြော်သွားလို့ရပါတယ်နော်ဒါဆိုရင်ကျွန်တော်ကဒီမှာ30မိခိုနော်မိခိုအတူကိုပြမယ်မိခိုအတူကိုပြမယ်နော်မိခိုအတူမှာကျွန်တော်တို့ကတစ်လုံးမှာကျွန်တော်တို့ကအမဲငုံရှိတယ်အနီငုံရှိတယ်ဒါကိုကျွန်တော်တို့ကတပယ်လုပ်မယ်နော်တပယ်ပေါက်ပြလိုက်မယ်နော် 1 ငုံနဲ့ 1 ငုံပေါက်မယ် 2 ငုံနဲ့ 2 ငုံပေါက်မယ်နော်ဟုတ်ပြီနော်ဒါကိုကျွန်တော်ကဒီလိုပေါက်လိုက်ပြီဒါပါလိုက်ဆိုရင်ဒီမှာနှလုံးကတစ်လုံးစားပဲကြားလို့ဆိုဒီကောင်ကခုနကျွန်တော်တို့ကနပ်ပေါင်းစင်းနဲ့တွေ့တယ်လို့သူက15မိကိုပဲကြားတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ဒီမှာဒီဂျစ်တယ်မီတာနဲ့ချိန်လိုက်ပြီ Oh sorry ဒီလိုမျိုးပေါင်းတာကသူကပြောမှသွားတယ်နော်ဒီလိုမျိုးပေါင်းတာကျွန်တော်တို့ကပုံစံနေပြီးတော့နှစ်ဆတိုးသွားမယ်နော်30ကို2ဆတိုးမယ်ဆိုတော့60ဖြစ်မယ်ဒီမှာအနည်းဆန်းဆုံး59ဆိုရင်60ပြီးဖို့နီးနေပါပြီเนาะယောက်ဟိုဒီနှလုံးပေါင်းရင်ကျွန်တော်တို့ကအစော်တက်အပူလို့တော့နည်းနည်းရှိတာပေါ့ဒီဂျစ်တယ်မီတာဟုတ်ပြီเนาะ59 60ပေါ့เนาะ59.9ဟုတ်ပြီเนาะဒါကိုကျွန်တော်တို့ကဒါကျွန်တော်တို့ကဒီလိုမျိုး CD ပြန်သွားမယ်နော် CD ပြန်သွားမယ်ဆိုရင် CD ပြန်သွားမယ်ဆိုရင်သူက15ပဲကြာရမယ်
तुम्हारा संगा कोई टीचर ने संगा कोई टीचर ने नो तुम्हारे जो सीरी से था रहा दिन पे वो पाव था रहे अभी रहा तुम्हारा चाहे लिंगो सीरे हो जो नो नंगो पी आउ लो लाइट है नो अभी रहा संगा में को नो तुम्हारा सीरी ज्वाइन हो बा सीरी ज्वाइन हो सी है में को आ ले सी सीरी ने तो से सुन दिया तो वही हो जाओ तुम्हें संगा जा में जो नो दी बिना चीज आए पहले पाव में सुन पहले बैठा लाइको नो पहले बैठा लाइको तुम्हें खो बता दो नो नलो पाव में नलो पाव में सुन नशा तो दुआ में तसा तो दुआ में सॉरी तसा तो दुआ में तो से अनी छाव से भी में सीधी पाव ये तो से अनी संगा जा में जाई में था था दो ना नी को लेने अब भी कुना का ता चलो वा मैं को जी को लोग या दुआ रे इधर का चलो वा मैं को में टूरे हाउ लोग या में मैं को में टूरे हाउ सुने चलो वा कैपेसिटी डाले अल्लू है ना अच्छो चलो लो नी को मियां मम्मी बाबा मोटारी मार चलो लो जी सेंगे पे मोटारी खनो खने काओ खोए रु से गाओ रु सुने कौन सा भी चलो खूब लोग का रहो बात दुनिया पे खूब आवा चलो दिमाग सच्चा में कोई है सच्चा में कोई है वहाँ में कोई है वो चलो वहाँ सीरी पाव में सीरी पाव में सीरी पाव में तुम्हारा तवे यो या मानो यो भी तुम्हारा चलो प्यो भी तो भाई हाँ क्या वहाँ में कोई है यो ना चलो प्याजी प्याव में और ये भी पीसिया लाइसा वहाँ में कोई है सच्चा में कोई है चलो प्यार में ना ये सब पाव ना हो चलो ये प्यार में ठी खाटले माँ चलो अब लोग में असाधु युवा में ऐसे हैं कौन सा ले ला रहे तब मैं चलो कोचा जी मियाँ तो मगर ना नलों पाव ना लोग से पीसी सामुए सावुए में यारे हारी में चलो तो मार के बारे डायनमोरी माले अलू तो लोग या बारे तो चु डायनमोरी या डीसी डीसी इंजन है ज्वाइन आ रहे डायनमोरी में सुई तो आ वा मी थे बोगो तुआ कौन सा ने भूठा रे अनिठा रे सी है कौन सा ने भूठा रे अनिठा में तुआ लीस है टलो ये है चलो टी भूरे लो ना लीस है टलो ये ना संगा टलो ये चाइना रहा हूँ तुया है ना डाउ डाउ नहीं रहा डाउ सुई चलो लो कुछ मा ना मैं को ये ना सीरो वाई जीरा जो मना ए बहुत सोना ये काम आ ओ बड़ू फिर आ मैं डाल ओ दुखा मा अभी दस वें चुनाव गा में को अपाओ सच्चा हो सुने इम्या चीज सुने बलाव या मने नसेटे बो ना नसेटे या में पाओ ये नसेटे या में है बोलू फिर पाओ ये नसेटे या में जाओ चलो गा ये सच्चा ये प्यार न्याव या में ना न्याव लो या ने हाजी अंतली गा संगोली तो जो कन्या ले मट्टा खना नहीं रहा ना अम्याओ सचाओ सुई सिसे यारे सिसे यारे बाले में बोलो वो दोगा अभी ना ना अबाओ सचाओ सुई नसे दे याम है ना अम्याओ सचाओ सुई สิเสยเนาะถ้าสิเสเนี่ย22ကိုပြန်စားရမယ်စิเสเนี่ย22ကိုပြန်စားရမယ်စิเสရဲ့အစား22မြတ်ချင်းတုံးဒတမတုံးဒတမရှင်းမယ်ကိုရမယ်တုံးဒတမရှင်းမယ်ကိုရမယ်ဒါဟောက်မဟုတ်ဘူးကျွန်တော်တို့အမိသားနဲ့တိုင်းကြည့်မယ်เนาะမိသားနဲ့တုံးရတော့မရေးပြတော့ဒီဒါလေးပြောပြရင်ကျွန်တော်တော်ပြီခဏနားမယ် ခဏခဏတင်ခဏခဏပြောနေလေမိဘပြည်သူများစိတ်ညစ်သွားနိုင်တယ်အခုဒီမှာကျွန်တော်59နဲ့59ရဲ့အပေါင်းအဲ76အပေါင်း50ဆိုရင်22ရမယ်နော်22ရမယ်ဒါဆိုရင်76အမြောက်50ဆိုရင်80ရတယ်80အစား28ဆိုရင်သုံးဒသမ8မိတ်ကိုရမယ် နော်ဒီနောက်လောက်ပါလို့ရှိရင်သုဒ္ဓသမ8မိတ်ကိုရမယ်ဒါဆိုရင်ကျွန်တော်လုတ်ပြပါမယ်ဒါအခုဒီလိုမျိုးပြောနေရတဲ့အကြောင်းကြီးကမိဘပြည်သူများလိုအပ်တယ်လို့ဖြတ်ထုတ်ညံနဲ့သုံးလို့ရအောင်ပြောတာပါနော်
ဖြတ်တွင်းညာနဲ့တုံးလို့ရအောင်ပြောတာပါတချို့မော်တော်လီမှာဆိုရင် เนาะกว่าช้ําบึ้งเด้งแล้วสิบาได้ดิจิตอลมิเตอร์ขึ้นน่ะด้วยตุ๊ดตะตมะกูยาได้อสนะเราเราเหมี่ยวจีราแล้วตุ๊ดตะตมะเส้นยาได้อนามะกะนั้นเล็กๆปูนี่ดาอเหมี่ยวอีสิบาได้ดาริเนี่ยปะเส้นนี่เนี่ยโหตื้อดีตื้อไล่มาเลยเราว่าตุ๊ดตะตมะกูเล้เมนกูลောက်တော့ยาเมเนาะดิกาเล้เมนกูลောက်တော့ยาเมเอ้าเราเราอัดแต่เนี่ยมาตุ๊ดอยู่ยาเลยเราไม่ป้อเราไม่ปิดตัวเนี่ยဖြတ်ตุ๊ญญาซิตะโลตุ๊ดเลยเออตะคู่เปียว
Uma abe liang a se suye dua, dia tewe mi be dua me. Dulu miu debe mina cisai palu siye, mina cisai palu siye bu aga neja dua me. No, di masa ni yang ases, tu kemar abi di nalar ni yang ases ni dia sangat jamai. Kalau CD senar lusi, ni yang ases ni ngaya bukit dua me, mekuar orang neja lah. Kuna jual lupa lah, no, di mana dasu ni jual nasate, tanda nasate mekuar ayam macam apa ni? Di mana jiwa, peti wala, no, nasate mekuar apa ni? Dah nalar bawang yang alu jam ni, bawang ni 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 mekuar ni dua me, CD jual CD senar. Nyari dah mereka kuat, tahu ia jauh tuan. No, dah suri, kan? So nak piu piu tuan dulu kan? So nak piu piu tuan dulu kan? Sekarang dia cari balik. So nak piu piu tuan dulu kan? Dahu, jangan lupa, jangan lupa tanya digital media masih lusi. Jangan lupa, ini sisi peti lu yang awal suri, perlu lu le suruh. Uma abe, sengan eh sengan aku bau, no? Di sengah ni sengah gue biar miao. Di mana mungkin ni darah tu terlalu sih. Tiga jalan ni, tiga jalan gue sapi ya mah cepat ni. No, nak lejar malam tu no. Apa awak nak kuku bau me? Jalan gue tau se. Dia nak kuku miao lu jalan jalan ka. Kalau jalan ni se. Ada aku cakap apa? Salu jalan jalan ni, bau lu jalan jalan gue. Tui, terlalu sih begitu. Paulu yang ada jalan ni, miaulu yang ada jalan itu jalur saya macam apa, no? Ada soalnya jalur apa? Dah jalur dulu sili seta, no? Sili seta, dulu sili seta, dulu sili seta, no? Kena sama, dulu sili seta. Paulu ada dulu lili, paulu ada dulu lili, paulu ada jalur dulu miu paulu biar apa, no? Okay. Dah suruh jenol lu di kono sabai nepat tera di mana deh men nak kau ibu ano? Okay, cisu ni dah jenol lu yang wadana dunia punya alu men saya ija macam ko ija macam ni pizza biru, mimi tu yang ima cepat naik u, awam yang jual yang sini jual macam ni, lengan kengan yang le tu dia jual macam ni, corona, no, kau pun naik dia juga le kewe jual macam ni, jenol tamat biru, sudah mida pula jual ni, okay no, jenol cama ini kau macam ni, siapa ni ni? Kutu ye le, dana ye le, jono lusan ni mah kita tu. Atu ber, cama ye, biusai caba lu, panjang lu ane, no. Jono ya video le, cang ini, like share le, lupi ba, no. Follow le, lupi tahu tengah ni miao le, pelupi ba biar, hati le. Jono ada mah le, jono cisu le, tu sima le, jono video le, tahu lu jara Asia mah bo. Di mana mungkin kau dah lu, ramai tahu ane. Di mana dia tu, no.